အားလုံးပဲမင်္ဂလာပါကျွန်တော်မင်းသားပါကျူတိုရီယယ်မလုပ်တာနဲ့ကြာသွားပြန်ပြီဟုတ်တယ်မလားအဲစောင့်မျှော်နေမယ်လို့ထင်ပါတယ်အဲကျွန်တော်ဒီခါတော့ကျူတိုရီယယ်ကြီးကြီးမားမားတော့မဟုတ်ပါဘူးကျွန်တော်မနေ့ကတော့ရိုက်ခဲ့တဲ့ shooting မှာအာပုံလေးတွေဘလို့ရိုက်လဲပေါ့နော်အဲတစ်ချက်ပြကြည့်မယ်ဒီပုံလေးကိုအဓိကကျွန်တော်ပြချင်တာသူအယောင်ပေါ့နော်အဲအယောင်ကိုကျွန်တော်ကတခါလေရိုက်ကြရချိန်ထားဗျတော့ရိုက်တာတော့ကျွန်တော်အဲ့တုန်းကတော့ဒီပုံးနေမှာကျွန်တော် 85 နဲ့ရိုက်ထားပါဘောနော်ဒါလုံးဝမပြင်ရသေးဘူးကျွန်တော်ရဲ့ထုံးစံအတိုင်းချိပတ်နဲ့ပဲရိုက်ထားတာပါဒီမှာကျွန်တော်ရိုက်ထားတဲ့စတင်လေးကြည့်လို့ရတယ် RP နဲ့အဲ85mm နဲ့အဲ Aperture 1.8 နဲ့ Shutter 640နဲ့အဲ ISO 100ပဲဒီမှာ ISO ကျွန်တော်မတွေ့ဘူး Okay အဲ့တော့အဲ့ဒီအရာလေးတွေကျွန်တော်ဘယ်လိုလုပ်လဲကြည့်ကြရအောင်နော်အဲထပ်ပြအောင်မယ်ဗျာနည်းနည်းပုံမှန်ကြည့်ကြည့်ပါဦးနည်းနည်းလေးနော်အဲ့ဒီနေရာကဟိုမြင်းပြိုင်ကွင်းအဟောင်းပေါ့နော်သူရိုက်ခွင့်မပေးဘူးဗျအခုနောက်ပိုင်းဘာဖြစ်လို့လဲမသိဘူးအာကျွန်တော်ကသွားရိုက်တဲ့ကျွန်တော်ကြားရပေါ့နော်အဲ့လိုရိုက်ခွင့်မပေးဘူးလို့ကြားရသွားရိုက်တဲ့ချိန်ဘယ်သူမှမတွေ့ဘူးမတွေ့ဘူးကျွန်တော်မီးတွေပါလဲမတုံးချင်တာနဲ့အဲကျွန်တော်အေး prime land လေးနဲ့ပေါ့နော် prime land လေးသုံးပြီးတော့အခုဒီပုံနေဆိုရင်တော့ကျွန်တော်ဟိုဟာနဲ့ရိုက်တာ35 single mark 35နဲ့ရိုက်တာနော် prime land လေးနဲ့ပဲကျွန်တော်ဟိုအေးဖိုရှာချိန်ပြီးတော့ရှိုက်လိုက်တာပေါ့နော်ဒါပေမဲ့တော်တော်မိုက်တယ်စတင်ကတော့ကို location မှာမှဒီကိုအချိန်ပါညာကြည့်ပြီးတော့လို့တို့ချိန်ပြီးရိုက်ပေါ့နော်ဆက်တာပါကြာဆိုတော့ကျွန်တော်ကမနေ့ကကန်ကောင်းတယ်လို့ပြောလို့ရနေရာလဲပွင့်နေရတယ်နော် Okay ကင်မရာစတင်ချိန်ပြီးပြောပြမယ်နော်အရင်ဆုံးကျွန်တော်ဒီ white balanceKevin ကိုကျွန်တော်အရင်ချိန်ပါမယ်။ဘယ်လောက်ချိန်မလဲမပြောခင်။ Kevin ကတော့ကျွန်တော်သိတဲ့အတိုင်းပဲ Semi Pro နဲ့ Full Frame နေမှာပဲပါအောင်ပေါ့နော်။အဲ့တော့ And Crop Frame သမားတွေကတော့ချိန်ချက်ပေါ့နော်။အဲ့ဒါကျွန်တော် 9000 တိတင်မယ် Kevin ကို။ဆရာမနေ့ကကျွန်တော်တပည့် Sony သမားတယောက်လည်းပါတယ်။သူလည်းကျွန်တော်နဲ့တပုံစံနဲ့ပဲရိုက်တာပဲ။ကျွန်တော်ဒီ setting နဲ့ပဲရိုက်တာပဲအဆင်ပြေ။နော်။အဲ Nikon Sony Fuji ဒီရမသိပါနော် Canon ဒါကတော့ကျွန်တော် Canon သမားဆို Canon ဟာပြပြီးရင် picture style ဒီ portrait ထဲကိုကျွန်တော်ဝင်မယ် portrait ကိုထဲကိုဝင်ပြီးရင် info တစ်ချက်နှိပ်လိုက်မယ် info နှိပ်လိုက်တဲ့ဆိုတော့အတွင်းထဲကိုရောက်သွားတယ် portrait ရဲ့အတွင်းထဲကိုရောက်သွားတယ်ပြီးရင်ကျွန်တော်က contrast ကိုကျွန်တော်အဆုံးထိ shot ဒီလကောင်းမယ် saturation ကိုလည်းအဆုံးထိ shot မယ်ပြီးတော့ကျွန်တော်color tone ကတော့ကျွန်တော် Canon မှာဟိုပါပြကျွန်တော်မနေ့က Sony မှာကျွန်တော်မတွေ့ color tone တစ်ထစ် shot လိုက်မယ်အဲဆိုရပြီကလေးကူပါတယ်ရိုးရှင်းပါတယ်အထက်က setting တွေကိုကျွန်တော်ကလေဟိုဒီ Kevin နေချိန်ပြီးတော့ဖြစ်ဖြစ်အဲဒီ picture style နဲ့မှာအဲခုနကကျွန်တော်ပြရ setting တွေကိုဝင်ပြီး click ပြီးဖြစ်ဖြစ်ကျွန်တော်ကအယောင်တွေကိုတစ်ခါတည်းကစားပြီးကျွန်တော်ရိုက်လို့ရတာပေါ့နော်ရိုက်ရမချက်ဟိုရိုက်ကြရအာငါဒီရောင်နဲ့ရိုက်မယ်ဆိုပြီးတော့ဗီဒီယိုရိုက်တယ်ဆိုရင်ပေါ့ဗီဒီယိုရိုက်တဲ့သူတွေကတချို့ဆိုရင်တခါတည်းအရောင်ချိန်ပြက်လိုက်တာမျိုးရှိရလေနော်အာအဲ့လိုမျိုးဆိုရင်ကန်နမာဆိုရင်တော့ပို့ပြီးတော့ချိန်လို့ကောင်းတယ်လို့ပြောကြတယ်စမ်းကြည့်ပါအဆင်ပြေပဲလို့မျှော်လင့်ပါတယ်တာဘိုင်ဘိုင်